တင်ပြည်နယ်မဲလဝေါ်ဒေသမှာနေကြာစောက်တပ်တပ်ဖွဲ့ဝင်အချင်းချင်းပစ်ခတ်မှုကြောင့်နှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရရှိသွားခဲ့တယ်လို့သိရပါတယ်ဒီကနေ့မနေ့နှစ်နာရီလောက်ကကရင်ပြည်နယ်လိုင်းဘွယ်မြို့နယ်ကျွန်းထော်ရီတကွန်သွားတဲ့လမ်းနာကဝါကလူစခန်းမှာဖြစ်ပွားခဲ့တာလို့သိရပါတယ်နေကြာစောက်တပ်တပ်ဖွဲ့ဝင်အချင်းချင်းစကားများရာကနေပစ်ခတ်မှုဖြစ်ပွားခဲ့တာလို့ကရင်ပြည်နယ်နေကြာစောက်တပ်အရာရှိတအူးကအခုလိုပဲပြောပါတယ်အချင်းချင်းဖြစ်ကြတာလည်းဟိုဘယ်တက်နဲ့ဆိုတာတော့မပြောတော့သေးဘူးသူတို့ဆိုတာတက်နဲ့တက်လည်းမဟုတ်ဘူးကွာဘာကြောင့်ဖြစ်တာလဲမသိစကားများကြပြီးဖြစ်တာပဲသိရနှစ်ယောက်တည်တယ်လေနှစ်ယောက်တန်ရတယ်ပစ်ခတ်မှုကြောင့်နှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရရှိကတအူးကတော့ထွက်ပြေးသွားတယ်လို့ဆိုပါတယ်တိဆုံးသူ2ဦးထဲမှာအရာရှိ2ဦးပါဝင်ပြီးတည်ရင်အမည်တွေကိုတော့စုံစမ်းစစ်ဆေးနေတော့ပဲလို့သိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကမြဝတီမြို့နယ်တင်ကန်းကြီးနာမှာလည်းနေကြာစောက်တပ်ဖွဲ့ဝင်အချင်းချင်းပြစ်ခတ်မှုကြောင့်တပ်သား4ဦးနဲ့အရသာ2ဦးတိဆုံးသွားခဲ့တာပါ